အခုတရင်တွေတော့တက်လာတာပေါ့နော်ဒါတော့သတိနဲ့တွေ့ခင်ရတယ်တော့သတိတည်းရဲ့အဲတတင်းစကားတွေသူရခဲ့တယ်ဆိုတော့မျိုးတွေတော့တရင်နဲ့မှတွေ့တယ်ပေါ့နော်ဘယ်တော့တော့ကျွန်တော်တို့ဒါဟာဘလောက်ခိုင်မာတယ်လဲပေါ့သူတော့သတိနဲ့တွေ့ပြီးတဲ့ခါမှာတော့သတိကြည့်ပြောတယ်ဆိုတဲ့တရင်စကားတွေနဲ့ပတ်သက်လို့တော့ဘလောက်ခိုင်မာမှုရှိတယ်ဆိုတော့ကျွန်တော်တို့မေးခွန်းထုတ်ဆရာရှိတာပေါ့နော်အော်ဘယ်လိုလဲတော့မစတော့ဒီကိစ္စနဲ့ပတ်သက်လို့တော့တော်တော်သားကြီးကဘယ်လိုပြောရလဲဟိုလိုပြောရလဲဒီလိုပြောရလဲဆိုတဲ့ကိစ္စနဲ့ပတ်သက်လို့တော့ကျွန်တော်အများကြီးတော့တန်မြတ်ရှိပါတယ်အဲဒါတော်သားသူကြီးအန်ယူဂျီကိုဟိုမထောက်ခံဘူးအတိမမပြေဘူးဆိုတာမျိုးတွေကိုအဲပြောတယ်ဆိုပြီးတော့ဒီတစ်ခေတ်နဲ့မှတော့အဲ့လိုမျိုးတွေ့တာပေါ့လေအဲဘယ်လိုလဲပေါ့သူပါလဲပြောပြောသူပြောတဲ့စကားတွေကဘယ်လောက်ခိုင်ပါလဲမခိုင်ပါဘူးပေါ့နော်ဘယ်လောက်ဟိုကျွန်တော်တို့ယုံကြည်ရယုံကြည်နိုင်တော့တယ်ဆိုတဲ့ဟာနဲ့ပတ်သက်လို့တော့တော်တော်လေးကိုဟုတ်တန်ကြားရှိစရာဖြစ်တယ်ပေါ့လေ။ကျွန်တော်တို့လည်းပေါ့နော်ဒေါ်စတုကြီးနဲ့လူကိုယ်တိုင်တွေ့ခဲ့တဲ့သူတွေရှိရတယ်တင်းစကားတွေကြားခဲ့တာရှိတယ်။သဘောထားတွေသိခဲ့ရတယ်ရှိတယ်ပေါ့လေ။အဲ့တော့အခုဒေါ်ကနေသွားပြီးတော့ဒါဒေါ်စတုကြီးကဘယ်လိုပြောပါတယ်ဆိုတဲ့ကိစ္စကအဲဒါကျွန်တော်တို့ကြားတဲ့တင်းအနေနဲ့တော့တော်တော်လေးတော့ကွယ်လွဲနေတာရှိတယ်ပေါ့လေ။အဲ့တော့ပထမဆုံးပြောမယ်ဆိုတော့ဒါဒေါ်ကပြောဆိုချက်တွေနောက်ပတ်သက်ပြီးတော့လေးတော့ကျွန်တော်တို့တန်တဲ့ရှိတယ်နောက်တစ်ခုကပါလဲဆိုတော့ဒီ Don ကပါပြလို့ဒီ AMM ပေါ့ဒီ ASEAN နိုင်ငံတွေကညီတာစီမံခန့်ခွဲပြတ်မောက်ောက်ပြီးတော့ပေါ့နော်အပူတပြင်းဒါဖုတ်ပူပြီးတော့တွေ့ရတာလေဒါနဲ့ပတ်သက်လို့လည်းစဉ်းစားတဲ့အရှိရပါဘူးဒီဘာလို့လဲဆိုတော့တကယ်တမ်းတွေ့ခွင့်ပေးမယ်ဆိုရင်တွေ့ခွင့်ရသင့်တဲ့သူက ASEAN ကိုအခုလက်ရှိဥက္ကဋ္ဌဖြစ်ဆောင်နေတဲ့ဒါအင်ဒိုနီးရှားနိုင်ငံပေါ့နော်ဒါ Special Envoy အဲသူတို့ကတည်းကဒါတရားဝင်တွေ့ခွင့်ရှိတာပေါ့လေအဲ့တော့ဒီdon go pay တွေ့တယ်ဆိုတော့ဟာလည်းတော်တော်လေးတော့ဒါတန်ရရှိပါဖြစ်တယ်ဘာလို့လဲဆိုတော့တိတဲ့အချိန်မှာဒီထိုင်းနိုင်ငံကလည်းရှိဒီအစိုးရဆိုတော့ဟာကဒီစစ်ကောင်စီတဲ့စစ်တပ်အနေမှာစစ်တပ်နဲ့တော်တော်ကြီးကိုနှိစက်တဲ့သူတွေဖြစ်နေတဲ့ခါကျတော့ဟိုကျွန်တော်တို့ဒီလိုမျိုးတွေ့ခွင့်ပေးတာနဲ့အထူးသဖြင့်ဒီ ASEAN စီးပွားကပ်ပြီးတော့တွေ့ခွင့်ပေးတာနဲ့ပတ်သက်လို့တော့ဒါတော်တော်စဉ်းစားချက်ရှိတာပေါ့လေနောက်တစ်ခုကဒါဒေါ်ဆန်းစုကြည်အနေနဲ့သူသဘောထားတစ်ခုကိုပေးမယ်ဆိုလို့ရှိရင်ဒါဘတော့မှဟိုပြီးစလွယ်ပေါ့နော်ဟိုအလျင်ကြံပေးတာမဟုတ်ဘူးအဲသူကဒီတခုခုဆုံးဖြတ်မယ်ဆိုလို့ရှိရင်သူပြောထားတာရှိတယ်ဒီသူရဲ့လို့ပေါ်ကံပဲတင်နဲ့အတွေ့ဝင်ကြရမယ်အတဘောတော့ဒါဘောလို့တော့ဖွဲ့ဝင်တင်နဲ့သူစကားပြောဝင်ကြရမယ်ပြီးတော့ပါတာနဲ့သူကတခုခုနဲ့ပတ်သက်ပြီးတော့တဘောတော့ပေးတာလို့ဘာလို့လုပ်နိုင်လဲဆိုတာမျိုးပြောတယ်ဆိုတာကျွန်တော်တို့ဒါတွေသိထားတာရှိတယ်ပေါ့လေအဲ့တော့အခုကကြတော့ဒါဒေါ်ဆန်းစုကြည်နေနဲ့ပြင်ပအခြေအနေပေါ့နော်အပြင်မှာဖြစ်ပျက်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဘယ်လောက်သူသိတယ်တို့ဘလောက်ကြားရတယ်တတင်းကဘလို့ရတယ်ဘလောက်ပေါ့နော်ဟိုတတိထားပြီးတယ်ဆိုတော့ကျွန်တော်တို့မသိကြဘူးမသိဘူးပေါ့လေအဲ့တော့အဲ့လိုမသိပဲနဲ့ပေါ့နော်ဒေါ်ဆန်းစုကြည်နေတဲ့တစိုးတရာအခြေအနေတစ်ခုကိုအစိုးပြပေးဖို့သဘောထားမှတ်ချက်ပေးဖို့ဆိုတာဒါသူလည်းအဲ့လိုလုပ်မှာပေါ့လို့ကျွန်တော်တော့ယုံကြည်တာပေါ့လေနောက်တစ်ခုကပါလဲဆိုတော့ဒေါ်ဆန်းစုကြည်ကိုယ်တိုင်ကလည်းကိုယ့်ဝင်လေလင်းပြောမယ်ဆိုလို့ရှိရင်ဘယ်သူနဲ့မှတွေ့ခွင့်ရတာပေါ့ပေါ့လေအခုရှေ့နေတဲ့တော့ရှိနေတယ်တွေ့ပြီးတောင်းတာတော့မှတွေ့ပြီးမရသေးဘူးလို့ကျွန်တော်တို့သိရတယ်အဲ့တော့ဟိုပြောမယ်ဆိုရင်ဒီသေလားရှင်နာတော့မှကျွန်တော်တို့မသိရတဲ့အခြေအနေပေါ့နော်သူကကျမ်းမာရေးအခြေအနေဘယ်လိုရှိသလဲအတူနေထိုင်ကောလာပါနာဒါကြီးတော့ဘာမှမသိရဘူးအဲ့တော့ဘာမှမသိရတဲ့အခြေအနေမှာအခုမှပြုံးစားရတော့တော့သူကတွေ့တယ်ဘယ်လိုဖြစ်တယ်ကြဖြစ်တယ်ဆိုတဲ့တင်းလေးဖြစ်ပြီးတော့ပေါ့နော်ဟိုဘာဖွင့်နေတယ်တော့ဒါတော့သူကနိုင်ငံကြီးကအသုံးချဖို့ကိစ္စမျိုးတွေဖြစ်တဲ့ဟာကတော့တလုံးဝမဖြစ်သေးဘူးသူနဲ့ပတ်သက်တဲ့တင်းတော့ဆက်စီရပတ်သက်တဲ့တင်းကိုကတော့ထုတ်ဖို့ပြောဆိုရမယ်နောက်တစ်ခုကဒေါ်တော်သူကြီးတိတဲ့တိုင်းပဲအသက်80နဲ့တက်နေတဲ့ဒါအပေါ်ကြီးတယောက်ထောင်ထဲမှာမရှိတင်တာပေါ့နော်အဲ့တော့ဒီတော်သူကြီးကိုထောင်ထဲမှာထားတာဟုတ်ကညှိမနေဆက်မှုဖြစ်နေအဲ့တော့အဲ့ဒီလိုအခြေအနေမှာသွားပြီးတဲ့ခါကျတော့ဒီလိုမျိုးပေါ့နော်ကိုယ့်ရဲ့နိုင်ငံရေးဒီအကျိုးမြတ်တွေလုပ်တယ်ဆိုတော့ဘလို့မှမလုပ်တဲ့ကိစ္စပေါ့နော်နောက်တစ်ခုကပါလဲဆိုအာဆီယံနိုင်ငံတွေပေါ့လေဒီအာဆီယံနိုင်ငံတွေရဲ့သူတို့ရဲ့ကြိုးပမ်းဆောင်ရွက်မှုပေါ့တာမြန်မာအရေးနဲ့ပတ်သက်ပြီးတော့ပြည်လဲအောင်ဆောင်ရွက်ဖို့ကြိုးစားတာဒါကိုကျွန်တော်တို့လက်ခံတယ်သို့တော်လည်းပဲဒီအာဆီယံဖွဲ့ဝင်နိုင်ငံတွေကမြန်မာအရေးနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းဖို့ဆောင်ရွက်တဲ့အခါမှာဟိုပေါ်တီစလူတဲ့သဘောထားကိုထင်ထပ်ပြီးတော့ပြည်သူတွေသဘောထားကိုနားလည်ပြီးတော့ဆောင်ရွက်တာမျိုးပဲဖြစ်တယ်မလို့လားအပြင်ကတော့ခြေလေးတွေပို့ရှုပ်အောင်ပေါ့လေဒီကျွန်တော်တို့ရဲ့ပြည်လဲမှုကိုအထောက်အပံ့မဖြစ်စေမနဲ့ပို့ပြီးတော့ဆိုကဲဘူးလေဖြစ်အောင်လို့လုပ်တဲ့ခါမျိုးတော့ဒီအာဆီယံရဲ့အဖွဲ့ဝင်နိုင်ငံတွေကျွန်တော်တို့ရဲ့အိမ်ကြီးချင်းနိုင်ငံတွေကလုံးဝမတုတ်တင်ဘူးလို့တော့ကျွန်တော်သဘောရပါတယ်ဒီအာဆီယံဆိုတော့ဒါ
block ပေါ့နော်အစုဖွဲ့ဖြစ်တယ်အဲ့တော့ဒီအစုဖွဲ့ကနေစပတ်ထားတဲ့သဘောထားတွေကိုအဖွဲ့ဝင်နိုင်ငံအားလုံးကလိုက်နာဖို့လိုအပ်တယ်ပေါ့နော်အဲ့တော့အခုကဒီထိုင်းနိုင်ငံအဲ့ဒီကဘာဒီအားလုံးသဘောတူတတ်တဲ့သဘောတူချက်တွေကိုကျော်လွန်ပြီးတော့မှချိုးဖောက်ပြီးတော့မှသူကနေပြီးတော့မှတနိုင်ငံတည်းချွန်ပြီးတော့ဆောင်ရွက်တဲ့ကိစ္စတွေကိုဒါအာဆီယံနေနဲ့ဘယ်လိုမှလက်မခံသေးဘူးပေါ့အဲ့တော့အခြေအနေကိုပို့ပြီးတော့ဆိုပါစေစေနိုင်တယ်ဒါပြဒီပေါ်နစ်စစ်ကောင်စီကိုဒီမြန်မာစစ်တပ်ကိုပေါ်လူရဝင်အောင်ပြန်ပြီးတော့ပေါ်လေအခုလိုစူးစမ်းပေးနေတာကလည်းဘလို့မှတမဖြစ်သေးဘူးဘာလို့လဲဆိုတော့ဒီထိုင်းနိုင်ငံအနေနဲ့ဆိုလို့ရှိရင်ဗတာနောက်ထပ်တရနှစ်ရဆိုလို့ရှိရင်အစိုးရအသစ်ဖွဲ့စည်းဖို့တကူဒါပေါ်တော့ဟိုဆောင်ရွက်နေတဲ့ကာလပေါ့နော်အဲ့ဒီလိုကာလမှာဆိုလို့ရှိရင်အခုလက်ရှိထိုင်းနိုင်ငံရဲ့အစိုးရကယာယီဆိုးရပဲပေါ့လေအဲ့တော့ယာယီဆိုးရကကြည့်ရတဲ့ကာလမှာပိုးတော်ကပေါ်တော့ဒီလိုပဲပြစ်စားတယ်မလို့သိနေတယ်ပေါ်တော့ဒါဟာဒါအိန္ဒိယနိုင်ငံတွေအနေနဲ့ဒါဆောင်ထည့်ရမဲ့အစည်းအကမ်းတခုလည်းဖြစ်တယ်ဒီလိုမျိုးအစည်းအကမ်းတွေကိုချိုးပေါက်ပြီးတော့လုပ်တဲ့ကိစ္စလာတော့လောကလည်းခံတည်ဘူးအာဆီယံအနေနဲ့လည်းဒီလိုမျိုးဆောင်ရွက်တဲ့ကိစ္စမျိုးကိုဒါပေါ်လေဘလို့မှလည်းမခံတည်ဘူးဆိုတော့ပြောလို့ရတာပေါ့လေ